ကဲအားလုံးပဲမင်္ဂလာပါဒီနေ့ input ထဲကအကြောင်းလေးတွေဆက်ပြီးတော့သင်ကြားပေးပါမယ်ကြည့်လိုက်ကြရအောင်အဲ့တော့ input ထဲမှာသင်ဖို့ဘာတွေကြံသေးလဲအဲ့တော့ဒီ compass လေးရဲ့ heading ဒါလေးကိုကြည့်ရအောင်ဘာကိုပြောတာလဲပထမဆုံးသူ့ရဲ့ help လေးကကြည့်ကြအောင်အဲ့တော့တန်လိုက်အိမ်မြောင်တစ်ခုလိုပဲ Microbit ကိုအသုံးပြုလို့ရပါတယ်တန်လိုက်အိမ်မြောင်ကအရက်မျက်နှာကိုညွှန်ပြနေသလိုပဲဒီ Microbit လေးကိုလည်းအိမ်မြောင်ကညွှန်ပြနေသလိုမျိုးသုံးလို့ရပါတယ်တန်လိုက်အိမ်မြောင်က3ညကနေပြီးတော့360ဆိုတော့359အထိပေါ့0 to 359 degree အထိကိုတိုင်းနိုင်ပါတယ်သူ့မှာပါတဲ့ magnetometer ကိုသုံးထားပြီးတော့တိုင်းတာဖြစ်ပါတယ်ရလာတဲ့ကဏ္ဍလေးပေါ်မူတည်ပြီးတော့အရက်မျက်နှာကိုခွဲခြားပြီးတော့ဆုံးဖြတ်နိုင်ပါတယ်တကယ်လို့ဒီ compass ကတိုင်းတာဖို့ ready မဖြစ်သေးဘူးဆိုရင်အနှုတ်1003တန်ဖိုးတစ်ခုပြန်ပေးလာပါလိမ့်မယ်ဒါဆိုရင်ဒီ compass က ready မဖြစ်ဘူးဆိုတဲ့သဘောပါပဲအဲ့တော့နမူနာ block ထဲမှာ degree ဆိုတဲ့ variable တွေကိုဒီ compass ရဲ့ heading ကိုသူဆက်လုပ်ပြီးတော့ထည့်လိုက်တာဖြစ်ပါတယ် compass heading ကို degree ရဲ့ထည့်ပြီးတဲ့အချိန်မှာ degree ရဲ့တန်ဖိုးပေါ်မူတည်ပြီးတော့အရက်မျက်နှာကိုခွဲခြားပါတယ် degree ရဲ့တန်ဖိုးဟာ45 degree တဲ့ငယ်တယ်ဆိုလို့ရှိရင်မြောက်ရက်ဖြစ်ပြီးတော့degree ရဲ့တန်ဖိုးဟာ135တဲ့ငယ်တယ်ဆိုလို့ရှိရင်အရှိရက်ဖြစ်တယ် degree ရဲ့တန်ဖိုးက225တဲ့ငယ်ရင်ဒီကောင်ကတောင်ရက်ဖြစ်တယ်စသဖြင့်ခွဲခြားသွားတာဖြစ်ပါတယ်တကယ်ကတော့ဘယ်လောက်နဲ့ဘယ်လောက်ကြားဆိုပြီးတော့ရေးရမှာဖြစ်ပါတယ်လောလောဆယ်တော့ဒီအတိုင်းလေးပဲအရင်စမ်းကြည့်ပါအဲ့တော့ compass ကိုသုံးမယ်ဆိုလို့ရှိရင်ဒီ compass ကိုချိန်ညှိဖို့လိုပါတယ်အဲ့တော့compass ကိုချိန်ညှိဖို့အတွက်ဆိုရင်ဒီ calibrate compass ဆိုတဲ့ block တုံးလေးကိုသုံးရမှာဖြစ်ပါတယ်ဒီမှာတော့သူက button A+B ကိုပေါင်းနေတဲ့အချိန်မှာဒီ function လေးအလုပ်လုပ်ဖို့အတွက်ရေးထားတာဖြစ်ပါတယ်ဒါမှမဟုတ်ရင် on step မှာရေးမယ်ဆိုလည်းရေးလို့ရပါတယ်အဲ့တော့ဒီ Microbit ကို power စပေးလိုက်ပြီဆိုတာနဲ့တန်လိုက်အိမ်မြောင်ကိုသုံးမယ်ဆိုလို့ရှိရင်ဒီ process လေးအရင်လုပ်ပေးဖို့လိုပါတယ်ဒီ calibration process ကိုမလုပ်ဘဲနဲ့ compass ကိုအပြည့်မဲ့ရအောင်သုံးလို့မရနိုင်ပါဘူး calibration ဆိုတာကတော့ဒီ Microbit လေးကိုစောင်းပြီးတော့ LED မီးလုံးလေးကိုပြည့်သွားအောင်ဖြည့်ပေးရတာပဲဖြစ်ပါတယ်ကဲအဲ့ဒါလေးကိုတစ်ချက်စမ်းကြည့်ကြအောင်အဲ့တော့ပထမဆုံးအရိုးရှင်းဆုံးပုံစံလေးနဲ့စမ်းပါမယ်ပထမဆုံးသူ calibrate လုပ်ဖို့အတွက်ဆိုရင် input ထဲကဒီ mode ထဲကနေပြီးတော့ဒီ block တုံးလေးကိုသုံးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ show number လေးနဲ့သူ့ရဲ့ heading ကိုပြဖို့ရယ်နောက်တစ်ခုကကျွန်တော်တို့ input ထဲကသူ့ရဲ့ heading ကိုပြမယ် value ဒီသုံးခုလိုပါမယ် forever ထဲမှာကျွန်တော်တို့ပြနိုင်ဖို့အတွက်ဆိုရင် on step မှာသူ့ကိုဆက်သခြင်းမှာစပြီးတော့ဒီကောင်ကိုချိန်ညှိပါမယ်အဲ့တော့လိုအပ်မယ်ရ input ကနေပြီးတော့လဲ button ကိုပြန်နှိပ်ပြီးတော့ကိုလိုချင်ပြန်ချိန်ညှိလို့ရအောင်လေဒီကောင်ကို function လေးတစ်ခုထားလိုက်ပါမယ်လွယ်လွယ်လေးပါပဲဒါပေမဲ့သူ့သဘောတရားလေးတွေသိဖို့ကပိုပြီးအရေးကြီးပါတယ် hardware တွေသုံးမယ်ဆိုလို့ရှိရင်ဒီကောင်တွေကို calibration process တွေထည့်ပေးသင့်တယ်ဆိုတဲ့ idea လေးတွေကျွန်တော်တို့သိထားသိချင်ပါတယ်ဟိုဒီကုတ်လေးကိုရေးထည့်ကြည့်ပါမယ်အရင်ခောက်တွေတုန်းကသူ့ကိုပဲလုပ်ထားပြီးသားမို့လို့ကုတ်ကတန်းဝင်သွားပါလိမ့်မယ်အဲ့တော့ tilt to fail ဆိုပြီးတော့ screen ဆိုပြီးပေါ်လာပါလိမ့်မယ်အဲ့ဒီတိုင်းကစောင်းပြီးတော့ screen ပြည့်သွားအောင်လို့ဒီတုံးလေးကိုကစားပေးရမှာဖြစ်ပါတယ်
အဲ့လိုကစားပေးခြင်းအပြင်တုံးလေးပြေသွားပါလိမ့်မယ်ပြေသွားပါပြီအောက်ဆုံးတစ်တိုင်းပဲကျန်ပါတော့တယ်အဲ့တော့ဒီအချိန်မီမလုပ်နိုင်တဲ့အတွက်ကြောင့်ဆက်ပြောနေဖြစ်ပါတယ်အကျဉ်းနဲ့ပိုင်းနေဆက်ဖြစ်ရအဲ့ဒါဆိုရင်သူ့ရဲ့တန်ဖိုးတွေကိုပြနေပါပြီအဲ့တော့တန်ဖိုးကကနန်း3လုံးဖြစ်တဲ့အတွက်ကြောင့်သူစောင်းနေနေရအောင်ပြဖို့အတွက်ကြာတဲ့အချိန်ကချက်ချင်းမပြနိုင်ပါဘူးအညားလေးနဲ့ပြမယ်ဆိုရင်တော့မြင်မြင်ဆန်ဆန်ပြနိုင်မှာဖြစ်ပါတယ်အဲ့တော့အဲ့ဒါကိုညားလေးနဲ့ပြတဲ့ program ဖြစ်အောင်ပြောင်းရည်ရအောင်အခုတစ်ခေါက်မှာတော့ဒီ compass ရဲ့ heading ကိုမြားနဲ့ပြနိုင်ဖို့အတွက်ဆိုရင် variable တစ်ခုအရင်စောက်ပါမယ် variable ဒီစောက်ဖို့အတွက်ကတော့လွယ်တကူပါပဲ variable တစ်ခုတိစောက်ယူပါမယ်เนาะဒါလေးခဏပိတ်ထားလိုက်ပါမယ်variable နာမည်တစ်ခုပေးမယ် heading ပေါ့အဲ့ဒီ variable ကို set လုပ်ပါမယ်အဲ့တော့ဒီ compass ကဖတ်လို့ရတဲ့ value ကိုဖတ်ပြီးတော့ထည့်လိုက်ပါမယ်ဒီမှာ show မလုပ်တော့ပါဘူး variable ထဲထည့်ပြီး store လုပ်ထားလိုက်ပါအဲ့တော့ ကွန်ပျူတာရဲ့အဓိက function တစ်ခုဖြစ်တဲ့ store လုပ်တဲ့ဒါနမူနာလေးပါအဲ့တော့တင်ထားတဲ့ value ကို store လုပ်ပြီးသွားရင်အတွက်ချက်တွေပြုလုပ်မယ်ဘာဖြစ်ရင်ဘာလုပ်မလဲဆိုတာစဉ်းစားမယ် logic တွေကနေပြီးတော့ if တွေကိုအတွဲလိုက်သုံးအောင်မှာဖြစ်ပါတယ်တကယ်လို့ value ကဘယ်လောက်တဲ့ငယ်ရင်ဘာလုပ်မလဲဆိုပြီးရေးရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ logic တွေကကြီးလားငယ်လားတိုင်းနဲ့ဒီဘလောက်လေးတွေကိုသုံးရမှာဖြစ်ပါတယ်အဲ့တော့45တဲ့ငယ်တယ်ဆိုလို့ရှိရင်45 degree တဲ့ငယ်တယ်ဆိုလို့ရှိရင်သူကမြောက်ရက်လို့ပြခိုင်းမှာဖြစ်ပါတယ်ဒါကြောင့် basic တွေက show arrow လေးတွေပြန်ပြီးတော့ပြန်ထုတ်သုံးပါမယ် show arrow လေးတွေသုံးပါမယ်အဲ့တော့ heading ရဲ့တန်ဖိုးဆိုတော့ variable တွေက heading လေးကိုယူပါမယ်အဲ့တော့ heading ရဲ့တန်ဖိုးသာ45တဲ့ငယ်နေမယ်ဆိုလို့ရှိရင်45တဲ့ငယ်နေမယ်ဆိုလို့ရှိရင်သူမြောက်ရက်ကိုညွှန်ပြမှာဖြစ်ပါတယ်135တဲ့ငယ် sorry 135တဲ့ငယ်နေရဆိုရင်တော့ east ကိုညွှန်ပြမှာဖြစ်ပါတယ်ဒါလေးတစ်ချက်ထပ်နေပြီးတော့ထပ်ပေါင်းလိုက်ပါအဲ့တော့ဒါလေးကိုပဲ copy ပွားပြီးတော့ယူလိုက်ရုံပါပဲဒီနေရာမှာ45ကနေပြီးတော့135ဖြစ်သွားပါမယ်အဲ့တော့အရက်မျက်နှာတွေကိုယူဆတဲ့သဘောတရားလေးတွေအကြမ်းမြင့်တော့သိထားဖို့လိုအပ်မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒါက east ဖြစ်သွားပါပြီအဲ့တော့ဒီတိုင်းပဲဆက်ပြီးတော့ပေါင်းသွားမယ်ဆိုလို့ရှိရင်225 degree တက်ငယ်တယ်ဆိုလို့ရှိရင်တောင်ရက်ကိုပြမှာဖြစ်ပါတယ်အဲဒီလိုပြဖို့အတွက်အရက်မျက်နှာတွေကိုဆက်ပြီးတော့ရွှေ့သွားပါမယ်အဲ့တော့225တဲ့ငယ်တယ်ဆိုလို့ရှိရင်တောင်ရက်ကိုပြမယ် south ကိုညွှန်ပြမယ်အဲ့တော့315တဲ့ငယ်တယ်ဆိုရင်တော့သူ့ကိုအနောက်ရက်လို့သတ်မှတ်မယ် show arrow west ဖြစ်သွားမယ်heading ရဲ့တန်ဖိုးကဒါမဟုတ်တော့ရင်တော့သိကြတယ်ဒီကောင်က west မဟုတ်တော့ရင်ဒီကောင်မလို့တော့ဘူး west မလို့တော့ရင်ဒီကောင်မလို့တော့ဘူး
အရှိအနောက်တောင်မြောက်စုံသွားပြီဒါမှမဟုတ်ရင်ဒီမြောက်ရက်ကိုပဲပြန်ပြီးညွှန်ပြခိုင်းလိုက်မယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကြည့်အောင်တကယ်တမ်းဘာကိုပြမလဲဆိုတာ program ကို update လုပ်ပြီးတော့ရေးထည့်လိုက်အဲ့တော့ရေးထည့်တဲ့တစ်ချိန်တည်းမှာပဲဒီဟာလေးကိုကြည့်အောင်အဲ့တော့သူ့ကိုပြန်ပြီးတော့ဒီ calibrate ပြန်လုပ်အောင်မှာပေါ့ calibrate ပြန်လုပ်မယ်အဲ့တော့အချိန်မီမပြီးလို့စာရန်ပြန်ပေါ်လာပြီကြာပြီကြည့်အောင်ဒါဆိုရင်အရင်မျက်နှာတွေကိုပြနေမှာဖြစ်တယ်ဒါဆိုရင်ဒီကနေပြီးတော့အရင်မျက်နှာတွေကိုတိုင်းကြည့်နေလို့ရပြီစဉ်းစားလိုက်တယ်ဆိုတဲ့ဥစ္စာလေးကိုရှင်းပြပါမယ်။ဘာဖြစ်လို့45တို့ဟလား135တို့225တို့အဲ့ဒါတွေရလာတာလေ။အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒါမြောက်ဒါအရှိဒါတောင်ဒါအနောက်အဲ့တော့ microbit လေးကဒီလိုရှိနေတယ်ဆိုလို့ရှိရင်ဒီလိုရှိရင်အရှိဖြစ်သွားမယ်ဒီလိုရှိရင်တောင်ဖြစ်သွားမယ်ဒီလိုရှိလို့ရှိရင်အနောက်ဖြစ်သွားမယ်အဲ့တော့အတိအကျကြီးရှိနေမှာမဟုတ်ဘူးဂျားတွေက value တွေကိုထည့်စဉ်းစားမှာဖြစ်တဲ့အတွက်ကြောင့်ဒီကောင်တွေကို crossing ပိုင်းယူလိုက်တယ်ဒီနဲ့ဒီဂျားထဲမှာရှိနေတဲ့ကောင်ဒီနဲ့ဒီဂျားထဲမှာရှိနေတဲ့ကောင်ကိုမြောက်ရဲလို့ယူဆလိုက်တခါဒီနဲ့ဒီကြားထဲမှာရှိနေတဲ့ကောင်ဒီနဲ့ဒီကြားထဲမှာရှိနေတဲ့ကောင်ကိုအရှိရဲလို့ယူဆလိုက်တယ်ဒီမှာကြတော့တောင်ရဲလို့ယူဆလိုက်တယ်ဒီမှာကြတော့အနောက်ရဲလို့ယူဆလိုက်တယ်အဲ့တော့မြင်သာအောင်ကာလာလေးနဲ့နည်းနည်းခွဲပြီးပြအဲ့တော့ဂျားတွေက value တွေကိုယူလိုက်တာဖြစ်တဲ့အတွက်ကြောင့်သူက3ဒီဂရီဖြစ်မယ်သူက90ဖြစ်မယ်သူကတော့180ဖြစ်မယ်သူကတော့290ဖြစ်မယ်ဒါ360စဝိုင်းကြီးကိုပိုင်းထားတာစဝိုင်းက3ကနေပြီးတော့360ထိရှိတယ်အဲ့တော့အဲ့ဒါကို၄ပိုင်းပိုင်းလိုက်တဲ့ချိန်မှာအရှိရက်က90ဖြစ်မယ်တောင်ရက်က180ဖြစ်မယ်
နောက်ရက်က290ဖြစ်မယ်ဒီကောင်က0ဒါမှမဟုတ်360ဖြစ်မယ်ဒီမြောက်ရက်ကိုယူဆတဲ့ချိန်မှာဒီဘက်တစ်ချမ်းနောက်ပြီးတော့ဒီဘက်တစ်ချမ်းကိုယူမယ်အဲ့တော့ဒီနေရာလေးနဲ့ဒီနေရာလေးနဲ့ခြားအဲ့တော့ဒီနေရာလေးကဒီနှစ်ခုရဲ့ခြား90နဲ့3ညနဲ့ခြားထဲမှာဆိုတော့ဒီကောင်ကို45လို့ယူလိုက်တာ90နဲ့180နဲ့ခြားကိုကြာတော့135လို့ယူလိုက်တာခြား value ကိုယူလိုက်တာ180နဲ့290ခြားဆိုတော့225လို့ယူလိုက်တာ290နဲ့360ကြားဆိုတော့315လို့ယူလိုက်တာဒါကြောင့်ခုနဒီတန်ဖိုးတွေရလာတာအဲ့တော့ပထမဆုံးစဉ်းစားတဲ့အချိန်မှာဘယ်လိုစဉ်းစားယူလဲဆိုတော့ဒီတစ်ပိုင်းလေးကိုစဉ်းစားရတယ်အဲ့တော့ဒီတစ်ပိုင်းလေးကိုစဉ်းစားဒီကြားထဲမှာရှိနေ45တဲ့ငယ်နေandအဲ့တော့135တဲ့ငယ်နေလို့ရှိရင်135တဲ့ငယ်နေလို့ရှိရင်ဒီကောင် e လို့ယူဆလိုက်တယ်ဆိုကျွန်တော်က135တဲ့ငယ်လို့ရှိရင် e ဆိုတဲ့ဟာဘာလို့ယူဆလို့ရလဲဆိုတော့45တဲ့ငယ်တဲ့ကောင်ကလည်းဒီကောင်တဲ့ပူငယ်တဲ့ကောင်ပဲဒါပေမဲ့ဒီကောင်တဲ့ပူငယ်တဲ့ကောင်ဆိုယူထားပြီးသားဆိုဒီကောင်စီမရောက်လာတော့အဲ့လိုစဉ်းစားယူလိုက်တာဒီကောင်အရင်စစ်တယ်မဟုတ်ရင်ဒီကောင်ကိုစစ်လိုက်တယ်ဒါမှမဟုတ်လို့ရှိရင်သူ225ဂျာအထိယူလိုက်တယ်225တဲ့ပူငယ်သလားစစ်လိုက်တယ်ဒါပြောလို့ရှိရင်315တဲ့ငယ်လားဆိုပြီးစစ်လိုက်တယ်အဲ့ဒါမှမဟုတ်တော့ဘူးဆိုရင်ဒီကျန်တဲ့အပိုင်းကလေးပေါ့ဒီကျန်တဲ့အပိုင်းလေးကပဲပေါ့ဒီလိုယူဆလိုက်အဲ့တော့ if 45တဲ့ငယ်လားဆိုပြီးတော့ဒီပိုင်းလေးကိုစစ်တယ် if 135တဲ့ငယ်လားဆိုပြီးတော့ဒီပိုင်းကိုစစ်တယ် if 225တဲ့ငယ်လားဆိုပြီးတော့ဒီကောင်ကိုစစ်တယ်315တဲ့ငယ်လားဆိုပြီးတော့အနောက်ရက်ကိုစစ်တယ်ကျန်တဲ့ဟာကတော့ခုနကလေးပဲဆိုပြီးယူလိုက်တာဒီအပိုင်းလေးဒါလေးကကျန်နေတဲ့ဟာလေးအဲ့တော့ဒီကောင်က if နဲ့စစ်မယ် if နဲ့ဟလာ45တဲ့ငယ်လားဆိုတဲ့ကောင်စစ်45တဲ့ငယ်လားဆိုစစ်မယ်ကောင် if နဲ့ဒီကောင်က135တဲ့ငယ်လားဆိုတဲ့ကောင်ကိုစစ်မယ်အဲ့တော့ဒီဘိုင်းကကြတော့225တဲ့ငယ်လားဆိုတာကို if နဲ့စစ်မယ်ဒီကောင်ကြတော့ if နဲ့315တဲ့ငယ်လားဆိုတဲ့ကောင်ကိုစစ်မယ်ဒါလေး s လေးဒီနည်းနဲ့ရေးထားတာအဲ့တကယ်တမ်းဆိုလို့ရှိရင်တော့ဘယ်လိုရေးရမလဲဆိုတော့ဂျားလေးတွေပါရေးရမှာပေါ့အခုတော့အဲ့ဂျားလေးတွေရေးတဲ့နည်းကိုမသင်ပေးထားသေးဘူးအဲ့တော့ n ကိုလိုချင်တယ်ဆိုလို့ရှိရင်315တက်လဲကြီးရမယ်315တက်ကြီးလို့ရှိရင်လည်း n ပဲ45တက်ငယ်လို့ရှိရင်လည်း n ပဲအဲ့ဒါမျိုးရေးရမှာဒီမှာဆိုလို့ရှိရင်ဒီ e ဆိုလို့ရှိရင်လည်း45တက်ကြီးပြီးတော့135တက်သွားငယ်တယ်ဆိုလို့ရှိရင်အဲ့လိုမျိုးရေးရမှာကြီးတာကိုလည်းစစ်ရမယ်ငယ်တာကိုလည်းစစ်ရမယ်အဲ့ဂျားထဲမှာရှိနေရမယ်အဲ့တော့45တက်ကြီးတာတော့ဆိုရင်135တက်ကျော်သွားလို့မရဘူး135တက်တော့ငယ်ရမယ်45တက်တော့ကြီးရမယ်အဲ့လိုအခြေအနေနှစ်ခုလုံးကိုစစ်တဲ့ကောင်အန်လို့ခေါ်တယ်နောက်ပိုင်းကျရင်သင်ပြီးတော့မယ်အဲ့တော့ဒါတွေကနောက်ပိုင်းကျရင် theory ဘိုင်းတွေနည်းနည်းပါလာလိမ့်မယ်အရေးကြီးလာလိမ့်မယ်အခုကတော့အကြံဉာဏ်လေးပဲဒါလေးကိုရှင်းပြထားတာရိုးရှင်းတဲ့ဒီအသေးဖွဲလေးတောင်မှဆရာတို့က theory တွေကိုထည့်သွင်းပြီးတော့စဉ်းစားဖို့လိုနေတယ်ဆိုတာကိုပြောပြချင်တာဖြစ်တယ်ကဲဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်